นึกยังลืมเซบีอ่ะกูไม่คือเลยน้ำมาลูนาทีที่3ปุ่นจินาบาซิตัวมาคนที่3ปุ่นน่ะมาสู้ปุ่นจ้ามาจ้ามาตะได้ตัวงามตะไอ้65เนี่ย5ติ้งเนี่ยชอบไปมาแหละ65ติ้งเนี่ยไปมาถ้าอย่าတော့ဒီมาเจ๊เนาะไม่เจ๋งนะแต่หลูเลยမှတ်ထားလမ်းမှာမျက်နှာစိုက်တွေ့နေခေါင်းခုနဲ့ခောက်ချလိုက်ပြီးတော့ပြောလိုက်နင်းပွားက85ဒိတ်နဲ့နဲ့ခောက်ခံတန်တယ်လို့ပြောလိုက်ချိန်ပြီးတော့မှတ်ထားလိုက်အညိုးနဲ့မိုးဘောသားထိုင်တော်မျိုးတိတ်ပြောလမ်းမှာတွေ့မှာ85ဒိတ်နဲ့ဒီလိုပြလိုက်အောင်မခောက်ခင်ခွတ်စုခောက်ချလိုက်နော်အကွဲပဲတန်တယ်တကြကျင်တော့ကျမကမိချောမိချောမအေးလို့ဆိုရင်အဲ့လိုဆိုတော့ထဲဒီရေလိုက်တာပေါ့နော်ရေကုန်လိုက်ဒီလိုစီလာမယ်တဲ့ဒါထဲမှာလေ3កောက်နားထား3កောက်မိချမိချမအေးလို့မိချမိချမအေးလို့အဲ့လိုပဲဆဲနေတယ်လို့ပဲဒါကိုကတော့ရင်တော့ပြေးဘူးတဲ့အေးမအေးတောင်းလို့ဆိုတာနောက်မှကိုနောက်မှလိုဆိုင်ဘူးကြီးဇီယောင်းတော့ဆိုစီပင်နေဖန်တော့ဆိုပြေးရတာအထုတ်ကြည့်အောင်ပါလေအဲ့ထက်တော့ဆဲလာသလိုအဲ့ထက်တော့မြန်သေးတယ်သူလွားတယ်ဆိုတာနဲကိုကတစ်ခါပြေးလို့ရှိရင်3မိုင်လောက်ကျော်သွားတာစီပင်လိုက်ဖန်လို့စီပင်ကားကြီးတွေနဲ့လိုက်ဖန်တာလေကားကြီးပေါ်မိတာနဲ့ကြုံတင်ကိုမမိပါခါမကိုမမိခုံနေကိုဖက်နဲ့တွေပဲမိမိွာဆဲတာဆဲတာလေအော်ပြီးပြေးတာအေးတောင်းထက်တောင်မှမအေးတောင်းထက်တောင်မှဟိုဟာဖြစ်သေးတယ်နော်ငါတို့ကသဘာဝကြသေးတယ်ပြေးတာမှလွှားကလေးလွှားပဲခါဝင်ကြီးတော့ခေါင်းမှစွန့်တယ်လုံးဝကိုဖိညင်မြင်ွာပြီကိုမျက်နှာမမြင်ပြီးတော့နောက်နေ့လာဖမ်းမှဆိုတော့တပုတ်ဘယ်ဗဇက်ကအေးဇက်နာတာဒီနေ့အကယ်ဒမီသူရမှာဇက်နာဆုနဲ့ရမှာဇက်နာဆုကလာကတော့သူလောက်ဇက်မနာကလာက10ဘွားဇက်နာ तू ကဘွား20ဇက်နာကျမပြပြမသူရဲ့ဇက်နာမတောက်နိုင်ဘူးလေဘာဖြစ်လို့လဲဆိုနှညောလို့မတောက်နဲ့ဖေလို့မှငါတောက်လိုက်ကွာထုံတော့ပေးရတယ်ကျမတောက်တယ်ကျမမနေ့ကစားတဲ့အိတ်တဲတောက်တယ်မနေ့လည်းမိုးလန်းဆာအားမပေးဆုပ်ပြီလားတဲ့လန်းဆာဘာဖြစ်လို့ဘာဖြစ်လို့ပဲကျမတကယ်ရှိတယ်တကယ်ရှိတယ်အကောင့်နဲ့နာမည်တွေပြောပြမယ်ဖြစ်ပါမယ်နော်အမစောက်ဟိုချီတွင်နေကချီတွင်နေကမောင်းကိုကယ်ပါတော့နော်နောက်ဘွားမှနောက်ဘွားမှစုံမယ်တော့เนาะချစ်တာအပြစ်လားတော့เนาะဟိုကဘာလဲစပိုက်စီအနံ့ရောင်လေးစားခြင်းလို့ဆိုတာပါသေးတယ်ဟမ်အကောက်တူပဲမူလိုက်တာလူတွေကကျမမအိဆောက်ကောက်နေတယ်ဘာလို့ကမှမသိဘူးမူတာစဲလဲအပန်းအဟိုတင်မှာဟာစဲလဲဘန်းခါမှာအဲ့တော့ဘလူးဆိုင်မတီးတော့ဘူးဟိုတစ်ခေါက်တော့တလားပိတ်ခတ်လိုက်တယ်ပျော်သွားပြီနေတက်သွားပြီတလားပိတ်ခတ်လိုက်တယ်လည်းအဲ့လိုပဲဟိုသူပြားရဲ့သူ့ဘာသူပွဲဖြစ်တာစပါတို့ပွဲရဲဆွဲထဲတာကပတ်တကပွဲတိုင်းကြပွဲတိုင်းကြသူများဟိုပွဲဖြစ်လဲဘာလို့ပိလေပိမရန်ဖြစ်မလဲပိလေဒီ6တိပါလေအာပိလေ6တိပါဘာလဲမဆိုင်ပိလေ6တိရမသိနော်ဘိုင်ကလည်းနော်ဘိုင်ကလည်းဘာလဲဟိုကဖြစ်ပဲနော်ဇေယောင်းနဲ့ဒလန်နေဖတ်ဒလန်မဟုတ်လဒန်လို့ပြောကြစောရလဲလဒန်မရှိရဲ့ဘိုင်ကတော့ဟဲ့ဇေ